မြတ်မုံမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောခုမမမဲရှေ့ကမဲသည်မောင်ကြာဘတ်ဟာအသက်15နှစ်အရွယ်ရောက်တဲ့အခါရွှေကူကျောင်းမှာပဲရှင်တာမဏိဝိရာဘွဲ့အမိကရှင်ကုံဒလပါအသက်20ပြည့်တဲ့အခါမှာတော့ပဇင်းတပီးစာပေပရိယတ်တီကိုအပတ်တကုတ်လေးလာကြက်မှတ်ရာယဟန်တဝါအတွင်းမှာပင်ဝိနည်း၅ချမ်းနဲ့တကွအထကထာတို့ကိုနှံ့ဆက်စွာကြည်ညက်ခဲ့လေတယ်။ဒါပေမဲ့ယဟန်ဝင်းနဲ့မပျော်ပိုက်တော့တဲ့အတွက်လူထွက်ပြီးရှေ့နေလှုပ်ဖြင့်အသက်မွေးရာဉာဏ်ရည်ထက်မြက်ပြီးပညာရည်ပြည့်ဝလာတဲ့မောင်ကြာပန်းသူ့လိုက်ပါဆောင်ရွက်တဲ့အမှုတိုင်းလူလူအနိုင်ရတဲ့အတွက်ပကံဒေသတဝိုက်မှာနာမည်ကုန်တဲ့ကြော်ကြားလာတော့တယ်။သူနဲ့ဖက်ပြန်ရတဲ့ရှေ့နေတွေဟာအရှုံးနဲ့သာရင်ဆိုင်ရတဲ့အတွက်တော်ရုံရှေ့နေတွေဟာသူ့ကိုရှောင်လိရှိကြတယ်။ဘာတဖက်တရားကြင်ကမောင်ကြပန်းကိုငှားတယ်ဟုတ်လားဒါဆိုတင့်မှုကိုကြုံမလိုက်တော့ဘူးတခြားရှိနေငှားပြီးတော့မောင်ကြပန်းနဲ့ပြန်ပြီးရှုံးရမှာတက်ငကူကလေးကမပြိုင်တာအကောင်းဆုံးပဲတခါမှာတော့ပဲကူဟန်တာဝရီဒေသနာကနာမည်ကြီးရှိနေဥမိုးနဲ့ဗက်ပြိုင်ဖို့ဖြစ်လာပါရောအမှုကလင်မယားကွာရှင်းလိုမှုကရမဲသိမျိုးသူကြီးရဲ့သားမောင်ဖြူဟာမိပါချင်းသဘောတူပေးစားတဲ့နင်းချမ်းဝင်းမင်းရဲ့သမီးခင်မဲတူကိုလက်ထပ်ပေါင်းသိမ်းပြီးနှစ်အတော်ကြာမှာကွာရှင်းလူကြောင့်မြို့ဝင်မင်းထံရှောက်ထားလေတယ်မြို့ဝင်မင်းရဲ့ခင်မဲတူမပေါင်းလူတို့၍ကွာရှင်းလူကြောင့်ရှောက်ထားပါရဲ့နှစ်နဲ့ချီပေါင်းသိမ်းလာပြီးခုမှဘာလို့ကွာရှင်းလူတာလဲကွယ်ခင်မဲတူဟာအသက်ရလာလေမဲလာလေမို့မကြည်ယူနိုင်တော့လို့ပါအဲ့ဒီကိစ္စနဲ့ပတ်သက်ပြီးခင်မဲတူကမခံမရနိုင်ဖြစ်ခါမောင်ကြာပန်းကိုရှေ့နေနှားလေတယ်ကျွန်တော်မျိုးမကွာမပေးနိုင်ပါဘူးကွာမပေးရအောင်ကိုညီပေးပါကိုဖြူကနမဲကြီးရှေ့နေကိုငှားထလို့စိတ်ပူလို့ပါရှင်စိတ်ချစမ်းပါခင်မဲတူမောင်ကြာပန်းပါဗျာဒီလိုနဲ့နှစ်ဖက်ရှေ့နေတို့ဟာတရားခွင်မှာရှောက်လဲချက်တင်းကြတော့တယ်ရှေ့နေကြီးဦးမိုးကစာတန်ပီတန်နဲ့လျှောက်တယ်ဘဒုံးရောင်မဲမှင်ထက်မဲကြီးမမဲတူမဖြူကွာတဲ့မကွာတဲ့ထောက်ချင်တော်မူပါမောင်ကြပန်းကလည်းလျှောက်တင်လေတယ်ခုမှမမဲရှိကမဲသည့်မဲမဲတူတူမမဲတူကိုငဖြူကွာထိုက်မကွာထိုက်ဘတ်မလိုက်ပဲတရားမျှတစွာစီစဉ်ညွှန်ကြားတော်မူပါဗျာမြို့မင်းလည်းနှစ်ဖက်ရှိနေတွေရဲ့လျှောက်လဲချက်တွေကိုကြားနာပြီးနောက်ဆုံးဖြတ်ရခက်နေတယ်။ကဲနှစ်ဖက်ရှေ့နေတွေရဲ့လျှောက်လဲချက်တွေကသူ့ရှူတောင်းတဲ့သူဟုတ်နေတာပါပဲ။လက်ဖွားနဲ့လက်ဖမိုးလိုကြည်သူဘက်ကအမှန်ဖြစ်နေတယ်။ဒီတော့ဒီအမှုမှာနှစ်ဖက်အမှုတွေတို့ကယုံကြည်သွားငားရထားလိမ့်တယ်။နှစ်ဖက်ရှေ့နေတို့ရဲ့လျှောက်တင်မှုစွန့်ရီပေါ်မူတည်ပြီးစီရင်ချက်ချမယ်နှစ်ဖက်ရှေ့နေတို့ကမိမိတို့ရဲ့ဇာတိမိဘခုံကြီးတို့ကိုဖော်ထုတ်ရှင်းပြန်ကြစေဒီတစ်ခါမှလည်းရှေ့နေဦးမိုးကပဲဥစွာလျှောက်တင်လေတယ်နေရမှာမြို့ရွှေကူအမိမယ်နှင်းသူရှေ့နေမောင်ရွှေမူဖျားမှာကြိုက်သည်ယူဦးမိုးလျှောက်တင်ပြီးတာနဲ့မောင်ကြာဘန်းကလည်းချက်ချင်းလျှောက်တင်လေတယ်ဟေးလေးတံဗျာဒိတ်ခံသည်နေရက်မှာပြည်ရွှေကံအမိမဲနင်းစံရှေ့နေမှာဗတ်မခံဖျားမှာကကုတံနှစ်ဖက်ရှေ့နေတည်းရဲ့လျှောက်တင်ချက်ကိုကြားနာပြီးမြို့မင်းကဝေပန်သုံးသက်အမိတ်ချမှတ်လီတော့တယ်အင်းဘကောဟာတာပရိကအမိတ်တော်ရဦးမိုးရဲ့လျှောက်တင်ချက်မှာဟာတာဝရီဒေသတဝက်ရှိစံတော်ရှင်ကြိုက်သီဦးဇေဒီဟာအထောအမြတ်ဖြစ်တယ်လို့ရှိနေရတယ်မှာလေဥမိုးဟာဇဘူတလူဖြစ်ကြောင်းတင်ပြလျှောက်ထားပုံကောင်းလှပါတယ်ပကံကအမိန်တော်ရမင်းတင်ပြပုံဟာလေမြတ်စွာဘုရားရှင်ရဲ့ဖိတ်လေးပါးနဲ့ပြည့်စုံရာဗျာဒိတ်တော်ရပကံမြို့ရဲ့ဂုံမူပေါ်တွင်စည်းစလုံးပြိုင်ဘက်ကင်းတဲ့ရှိနေအဖြစ်ရှိနေတွင်ဘက်မခံဆိုတဲ့စာသားနဲ့ခင်လင်းပေါ်လွင်စေတဲ့အပြင်ဖျားမှာကောက်ကတာဆိုပြီးဒီဘဒ္ဒကဘာမှာ
အဦးဆုံးပွင့်နဲ့ဖယားရှင်ရဲ့ခုံကိုဖော်ကျူးသွားပုံဟာချီကျူးပွဲကောင်းလှပါလေအမိန်တော်ရမင်းနှစ်ဦးရဲ့ဂုံကြီးဖော်ကျူးတင်မြှမှုတွေမှာခင်မဲတူဘက်ကအမိန်တော်ရမင်းကပူတာတဲ့အပြင်ခင်မဲတူအနေနဲ့လေလော်လီမှားရွင့်မှုကြောင့်အသားပူမဲသွားခြင်းမဟုတ်လို့အပြစ်တစ်စုံတရာမရှိကြဒါကြောင့်ဆွဲဆိုတဲ့အမှုမှာခင်မဲတူကိုအနိုင်ပေးလိုက်တယ်တရေပြိုင်မောင်းဖြူဟာလင့်ဝတရားမပြက်ဆက်လက်ပေါင်းသိစေအောက်မြမပြီကနမကြီးရှေ့နေဥမိုးကိုအနိုင်ပြလိုက်တဲ့အတွေ့မောင်ကြာပန်းရဲ့ခုံတရင်ဟာပိုမိုကြောကြားလာတော့တယ်ကျေးဇူးအားပေးကြတော့ပြည်သက်ပေါ်စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေလို့မြို့မှုမှုနေဆံမြမပြည်သက်ကိုတာအပ်ပါတယ်